โอเคจิมายเนี่ยแม่อ่ะทุสุสุใหญ่มาอะลูกไก่อ่ะတော့တရားလွတ်တော်ရှင်နေပါโอเคပါจิมาကတောင်ကြီးမှာလည်းမြေခွက်တွေနေမဲ့လာပြောင်းတယ်ကလောမှာလည်းจิมาမြေခွက်တွေနေမဲ့လာပြောင်းတယ်จิมาမှုတယ်တွေကအလုတ်အတာပေါ့เนาะအဲ့ဒီပုံမှာจิมาတောင်ကြီးကိုလာတယ်ကလောကိုရောက်လာတယ်ကလောမြေစင်းရုံမှာจิมาစားချုပ်တွေလာချုပ်တယ်ပေါ့เนาะချုပ်ရရနေမှာဟိုကจิมาကလောမြို့လေးသဘောကျတယ်သဘောကျတဲ့အခါကျจิมาမြေခွက်ဝင်မယ်ဆိုပြီးလိုက်ရှာတယ်ပေါ့เนาะရှာတဲ့အခါမှာจิมาကအဲ့ဒီမြင်းကရွာဆိုတာလေးကိုရောက်လာတယ်မြင်းကရွာမှာจิมาမြေခွက်တွေကြည့်ရင်းနေရနေမှာမြင်းကရွာနဲ့ကတ်နေတဲ့ကလောဗီလာကိုတွေ့ရတွေ့တဲ့ခါကျစိတ်ဝင်စားလို့ကျမဝင်ကြည့်တယ်ပေါ့နော်ချင်းထဲမှာဗီလာလေးကိုကျမတဘောကြသွားတယ်တောင်ကုန်းလေးပုံမှန်ရှိရဲမြေကျန်းနေတာရတယ်အဲ့ဒီနေသားတစ်ခုပုံမှန်ကျမဟာဝင်ဖြစ်သွားတယ်ကလောဗီလာမှာကျမဝင်ဖြစ်သွားတယ်ပေါ့နော်ဟုတ်အဲ့ချိတဲ့အထဲမှာလည်းအလှဆုံးကကလောဗီလာဖြစ်နေရဲနေရာ location တော်တော်များများကျမကြည့်တယ်ချိတဲ့အထဲမှာမှလည်းကလောဗီလာအလှဆုံးဖြစ်သွားပြီးတော့အဲ့မှာရွေးချယ်ဝယ်ယူဖြစ်သွားတာပေါ့နော်ဟုတ်ကဲ့အာကျမဝယ်တာမကြသေးဘူး6လလောက်ပဲရှိအောင်မယ်နဲ့တကယ်ဟုတ်ကဲ့ပါဟောအရင်တော့ကျမ Facebook မှာတော့တွေ့ဘူးတယ်တွေ့ဘူးတယ်ဒါပေမဲ့ဒီလောက်တိတ်ပြီးတော့ဟာ attach မဖြစ်ဘူးပေါ့နော်ကိုယ်တိုင်သွားပြီးတော့ကလုံးမအလုံးလုံးရင်းနဲ့သွားကြည့်လိုက်တဲ့အခါကျတော့မှသဘောပေါက်ကြသွားတယ်အဲ့တည်းတည်းမှာလည်းအဆောက်အဦဆောက်ထားတာလေးလည်းတွေ့တော့သဘောကျသွားတာနဲ့ယူဖြစ်တယ်နောက်သွား villa ဖြစ်တဲ့အတွက်ကျမဘာကြိုက်တာလဲဆိုတော့ကိုယ်အမြဲမနေဖြစ်ဘူးအပန်းဖြစ်ဖို့ပဲသွားမှာအဲ့တော့ကျမကဟာပေါ့ maintenance fee maintenance ရှိရယ်နောက်လုံခြုံရေးရှိရယ် security စနစ်ပေါ့အဲ့ဒါလေးတွေကျမသဘောကျပြီးတော့ဝယ်ပြသွားတာဟုတ်ကျမလက်တလုံးမှာတော့စောက်ဖို့ရည်ရထားတယ်မစောက်ရသေးဘူးခြံခတ်မယ်ခြံခတ်ပြီးတော့စောက်ဥဆက်သွားမှာပေါ့နော်စောက်ပါမယ်ဟုတ်ကဲ့ပါဟုတ်တယ်ကျမအသက်ကြီးတော့ကျမကလောမှာအခြေချမယ်တကယ်ဆိုမိသားစုလည်းရှိတော့ဖေဖေနဲ့မေမေနဲ့ကလည်းအသက်ကြီးပြီးမေတို့ကလည်းပင်ဆိုင်စားတယ်ဆိုတော့သူတို့ကလည်းသဘောကျတယ်သဘောကျတာနဲ့နောက်ပိုင်းစောက်ပြီးတာနဲ့သူတို့သွားနေဖို့တော့များလိမ့်မယ်ကိုဟုတ်စုကတော့သွားလိုက်လာလိုက်ပေါ့ဟုတ်ဟုတ်ဒါပေမဲ့ကလောကစုကတစ်လောက်နှစ်ခါလောက်ရောက်တယ်တစ်လောက်နှစ်ခါလောက်ရောက်တယ်ဆိုတော့အမြဲတမ်းတော့သွားဖြစ်နေမှာပေါ့နော်ဟုတ်ကဲ့ပါကလောပြီလာကိုဝယ်မယ်ဆိုလို့ရှိရင်တော့ဘာပဲပြောကျမအနေနဲ့အကြံပြုချင်တာပေါ့နော်နေရာ location လေးကောင်းတယ်နောက်ပြီးတဲ့အခါကျတော့ဒီ system လေးကောင်းတယ်ပေါ့နော်အဝင်ဝိုင်းလေးတစ်ခုမှ safe လေးဖြစ်တယ်ပေါ့နော်အဲ့ဒါလေးကိုကျမသဘောကျလို့ဝယ်ပြတာပါအဲ့တော့အားလုံးကိုလည်းဝယ်ကြပါလို့တိုက်တွန်းချင်ပါတယ်ဟုတ်ကဲ့ပါကျမတော့အမှန်တိုင်းပြောရရင်ကလောဆိုတာတော့စွာရေးမျိုးမဟုတ်ဘူးပေါ့နော်စွာရေးမျိုးမဟုတ်ဘူးကိုယ်အသက်ကြီးလာတဲ့အခါကျရင်ကျမရေးကောင်းအောင်ကိုယ့်ရဲ့ relax လေးပေါ့နော်နေရာလေးတည်းတည်းဥထားတဲ့သဘောပါပဲဟုတ်ကဲ့ပါ好的，谢谢你们。